အားလုံးမင်္ဂလာပါကျွန်တော် YouTube မှာလည်းဗီဒီယိုလေးတွေမတင်ပြတာကြာသွားပြီဆိုတော့ဒီ movie လေးကိုဖန်တီးပေးလိုက်ပါတယ်ဒီ movie ကတော့ကျွန်တော်တို့ wireless adapter ပေါ့နော်အဓိကအပြင်ကျွန်တော်တို့ဒီ wireless hacking မှာသုံးနိုင်တဲ့ wireless adapter တွေတဲကမှကျွန်တော်သဘောကျတဲ့ brand ပေါ့နော်ဒီ ALFA adapter လေးကိုကျွန်တော် re-unboxing လုပ်ပြီးသားမှာပါ re-unboxing လို့ပြောရတာဒါက unbox လုပ်ပြီးသားဖြစ်နေလို့ပါကျွန်တော်စီကကျောင်းသားတယောက်ပေါ့နော်ဒီအခြားနိုင်ငံကနေပြီးတော့ထည့်ပေးလိုက်တာပေါ့ကျွန်တော်တို့ဒီမှာတော့လောလောဆယ်အချိန်ထိဝယ်လို့မရသေးပါဘူးဟုတ်ပြီဒီတော့ second unboxing ပေါ့နော်ကျွန်တော်တို့ဘာတွေပါမလဲတစ်ချက်ကြည့်လိုက်အောင် wireless adapter ထဲမှာကျွန်တော်တို့ထုံးစံတိုင်းပဲ user guide စာအုပ်လေးတစ်အုပ်ပါမယ်ဟုတ်ပြီဒါကတော့ဝယ်ယူခဲ့တဲ့ voucher ဖြစ်မယ်နော်အဲ့တော့ဒီ adapter လေးရဲ့ sponsors ပေါ့ဟုတ်ပြီဒါလေးပါမယ်ဒါသူဝယ်လာတဲ့ဟာပေါ့နော်ကဲပြီးသွားတဲ့အခါကျွန်တော်တို့ဒီမှာ Windows မှာသုံးမယ်ဆိုရင်သူက driver လိုတဲ့အတွက် driver ခွေလေးတစ်ခွေပါမယ်ဒါတမ်းမယ်ကျွန်တော်တို့ဘယ် adapter ပဲဝယ်ပါနေကြလေးတွေပါဟုတ်ပြီကဲအဓိကကြားတဲ့အားတွေဘာတွေရှိမလဲကြည့်အောင်ထုံးတဲ့နိုင်ပဲကျွန်တော်တို့အရင်ဆုံးကြည့်မယ်ဆိုရင် cable လေးပါမယ်ပေါ့နော်ဒါက computer နဲ့ကျွန်တော်တို့ရဲ့ဒီ adapter နဲ့ကိုတွဲပြီးမဲ့ကျိုးပါပြီးတော့ဒီမှာ click လေးတစ်ခုပါပါမယ်ဒါကတကယ်လို့ကျွန်တော်တို့ရဲ့ adapter ကိုပေါ့နော်ဒီအခြားသောနေရာတွေမှာထားဖို့အဆင်မပြေဘူးဆိုရင်ကျွန်တော်တို့ဒီနေရာမှာ adapter ကိုကျွန်တော်တို့ computer လေးမှာချိတ်ပြီးတော့ထားနိုင်အောင်ဖန်တီးပေးထားတဲ့ click လေးပါအဲ့တော့ click လေးပါမယ်ပြီးတော့တဲ့အခါကျွန်တော်တို့ဒီမှာနေရနေမှာပေါ့နော်ကဲ၍ကျွန်တော်တို့ဒီမှာနေရနေမှာထားမယ်ဆိုရင်နေရမှာကတ်ထားလို့ရအောင်လုပ်ပေးထားတဲ့နော်ဒီလိုမျိုးပေါ့နော်အဲ့တော့ဒီမှာကတ်ထားလို့ရမယ်အမှန်မှာကတ်ထားလို့ရမယ်အစုပ်ခွက်လေးတစ်ခုပါမယ်ပြီးတော့ကျွန်တော်တို့ဒါကခုနပြောသလိုပေါ့နော် click လေးထည့်ထားရင်ဒီအိမ်ထဲမှာထည့်ပြီးတော့ကျွန်တော်တို့ click လေးနဲ့ချိတ်ထားနိုင်တဲ့အိမ်လေးတစ်ခုပါမယ်ဒါကသူ့အဖုံးမှာပြနမူနာပြထားတဲ့ပုံတိုင်းအတိုင်းပါပဲကျွန်တော်တို့ဒီလိုမျိုးလေးပေါ့နော်ထားနိုင်ရင်နောက်နေရာမှာကတ်ထားနိုင်တဲ့ပုံစံစသည်ဖြစ်ပါတော့အဲ့တော့အဲ့ဒီအိမ်လေးထဲမှာကျွန်တော်တို့ထည့်မယ်ပြီးရင်ကတ်ထားလို့ရမယ်နောက်ပြီးတော့ထဲထဲမှာအဓိကအချက်ကပေါ့နော်ဒီနေရာမှာကျွန်တော်တို့သူ့ရဲ့ internal တိုင်းလေးရှိမယ်ပြီးသွားတဲ့အခါမှာဒါလေးဖွင့်ကြည့်လိုက်မယ်ဆိုရင်ဒီနေရာမှာသူ့ရဲ့ adapter လေးပေါ့နော်အဲ့တော့ adapter လေးကကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်လည်းတွေ့နိုင်ပါတယ် AO211 BGN မှာအဲ့တော့ AO211 ဆိုတာဘာလဲ BGN တွေကဘယ်လိုအရာတွေကိုပြောတာလဲဆိုတော့ကျွန်တော်လောလောဆယ်စာလေးတွေလည်းရေးနေပါတယ်အဲ့ဒါလေးပြီးသွားတဲ့အခါကျရင်လည်းထပ်ပြီးတော့ပြောပြသွားဖို့အစီအစဉ်ရှိပါတယ်အခုလောလောဆယ်တော့ဒီတိုင်းလေးပဲမှတ်ထားရအောင်ပါဟုတ်ပြီကျွန်တော်တို့ဒါကALFA network ပေါ့နော်အဓိကအဖြစ်ကျွန်တော်တို့ ALFA Dragon Taiwan ကနေပြီးတော့ထုတ်တာတနည်းအားဖြင့် made in Taiwan ပါALFA adapter ပါဟုတ်ပြီသူကဘာကွာလဲပေါ့နော်ဒီကျွန်တော်တို့ရဲ့ရိုးကွန်ပျူတာမှာပါတဲ့ adapter တွေနဲ့ဘာကွာလဲဆိုတာတွေကိုကျွန်တော်နောက်ထပ် review ပုံစံလေးနဲ့ movie လေးတစ်ခုတင်ပေးသွားဖို့ရှိပါတယ်အခုလောလောဆယ်မှာတော့ကျွန်တော်တိတ်ပြီးတော့အဆင်မပြေသေးတဲ့အတွက်ဒီလောက်ကလေးပဲတင်ပေးပြတာပါဟုတ်ပြီအဲ့တော့သူ့ရဲ့တက်ဆင်ပုံကတော့လွယ်ပါတယ်ကျွန်တော်တို့ဒီနေရာလေးမှာဒါလေးနဲ့တက်လိုက်မယ်โอเคအခုကျွန်တော်တို့တက်ဆင်ပြတာရပါနော်ပြီးတော့ဒီနေရာမှာသူ့ရဲ့ cable ကြိုးလေးရှိမယ်ဒီကြိုးလေးနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ USB port တွေနဲ့တွဲလိုက်မယ်အခုဆိုရင်ဒီမှာကျွန်တော်တို့ USB ကြိုးလည်းတက်ပြီးသွားပြီဒီမှာကျွန်တော်အနောက်ဘက်မှာထားရင်မမြင်ရမှာဆိုလို့အခြေဘက်မှာထားပြထားတယ်ပေါ့နော်အဲ့တော့ဒီလိုပုံစံလေးသူ့ကိုထားလိုက်ရမှာပဲကျွန်တော်တို့ဒါဆိုရင်အသင့်သုံးလို့ရသွားပါပြီ
သူ့အသုံးပြုဖို့အတွက်ကတော့ကျွန်တော်တို့ Windows မှာဆိုရင်တော့ဒီ driver ပေါ့နော်အဲ့တော့ဒီ driver ခွေလေးကိုသုံးပြီးတော့ကျွန်တော်တို့ driver install လုပ်ဖို့လိုပါမယ်ကျွန်တော်ကတော့အဓိကအားဖြင့်ဒီ Wi-Fi line ဆွဲအားကောင်းဖို့သုံးတာဆိုတာထက်wireless attack တွေလုပ်ဖို့အတွက်အထောက်အကူရအောင်လို့သုံးဆွဲတာဖြစ်တဲ့အတွက်ပေါ့နော်ဒီနေရာမှာ Windows ကိုသုံးမှာမဟုတ်ဘဲနဲ့ Linux system ကိုပဲအသုံးပြုသွားမှာပါဒါကြောင့်မလို့ဒီ driver ကျွန်တော်အတွက်တော့မလိုအပ်ပါဘူးနောက်တစ်ခုသူ့ရဲ့ဒီနေရာမှာပေါ့နော် user guide အဲဆိုရင်ကျွန်တော်တို့ဒီဘက်အချက်မှာအင်္ဂလိပ်စာနဲ့အင်္ဂလိပ်လိုဖော်ပြထားတာလေးတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့တွေရဲ့ Windows system ထဲမှာပေါ့နော်အဓိကအပြင်ဘယ်လို install လုပ်ရမလဲဆိုတာကိုဖော်ပြပေးထားတာဖြစ်ပါတယ်ဒီနေ့အပြင်ကျွန်တော်တို့ desktop computer တွေကိုအသုံးပြုတဲ့အခါမှာ laptop တွေလို့ Wi-Fi ကတ်မပါပါဘူးအဲဒီအခါမှာကျွန်တော်တို့သုံးမဲ့ဟာမျိုးလိုပဲ instruction လုပ်ပေးထားတာပေါ့နော် quick start guide အနေနဲ့လုပ်ပေးထားတာပါဟုတ်ပြီဒီဘက်မှာတော့ကျွန်တော်တို့အခြားဘာသာတစ်မျိုးနဲ့ထပ်ပြီးဖော်ပြပေးထားပါတယ်ဒါပါပဲဒီတော့ကျွန်တော်တို့ကအင်္ဂလိပ်စာပဲတစ်ချမ်းကြည့်ရင်ရပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတကယ်တော့ဒီ alpha ကတ်ကိုသုံးနေဆိုတာအဓိကအဖြစ်ပေါ့နော် desktop PC အတွက်လည်းသုံးမှာမဟုတ်ဘူး Windows အတွက်လည်းများသောအားဖြင့်သုံးကြမှာမဟုတ်ပါဘူးအဲ့ဒီမှာကျွန်တော်တို့ internet အသုံးပြုရုံပဲဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီမှာအလွယ်တကူဝယ်လို့ရတဲ့ TP link တွေကိုသုံးလို့ရပါတယ်အခုကျွန်တော်တို့ဒီ alpha ကိုသုံးရတဲ့ရည်ရွယ်ချက်ကသူဒီ wide ပေါ့နော်ဒီ wide area တနည်းအားဖြင့်ကျွန်တော်တို့ wireless ကိုတာမန်ထက်ပို့ပြီးတော့နည်းနည်းလေးလှမ်းဝေးနေရပါတော့ဥပမာ wireless AP ကကျွန်တော်တို့နဲ့လှမ်းဝေးနေလို့ line သိမ့်မကောင်းဘူးဆိုရင်ကျွန်တော်တို့ဒီ alpha adapter ကိုသုံးပြီးတော့ပို့ပြီးတော့ line ဆွဲအားကောင်းအောင်ယူနိုင်တယ်စသည်ဖြင့်ပေါ့နော်သူကအခြား adapter တွေမမိတဲ့နေရာပေါ့နော်တာမန်ကျွန်တော်တို့ adapter တွေမမိတဲ့နေရာအထိမိနိုင်တယ်စသည်ဖြင့်ပေါ့နော်အဲ့အသာချက်တွေကြောင့်သူ့ကိုအသုံးပြုတာဖြစ်ပါတယ်နောက်တစ်ခုကတော့ wireless hacking အတွက်ပါ wireless hacking အတွက်ကျွန်တော်တို့ package တွေကိုဒီစောင့်ဖမ်းတဲ့အခါမှာပေါ့နော်အသွားအပြင်ကြားထဲကရှိနေတဲ့အချက်လက်တွေကိုဖမ်းတဲ့အခါမှာသူဒီ powerful ဖြစ်တဲ့ adapter ထဲမှာပါပါတယ်တော်တော်များများ recommend ပေးတဲ့ alpha မျိုးစားပေါ့နော်ဒီ alpha adapter တွေဖြစ်ပါတယ်ဒါကြောင့်ဒီ adapter တွေကလူကြိုက်များပါတယ်အဲ့လိုပဲကျွန်တော်တို့ Amazon တို့ဘာတို့ကနေပြီးတော့လည်းပဲမှာလို့ရတာဖြစ်တဲ့အတွက်အခုနောက်ပိုင်း Amazon နဲ့ချိတ်ဆက်မှာယူလို့ရတဲ့နီးလန်းတွေလည်းရှိလာပြီဖြစ်တဲ့အတွက်အခုအချိန်မှာတော့ကျွန်တော်တို့လိုချင်တဲ့သူတွေအတွက်ကတော့တိတ်မခက်ခဲတော့ပါဘူးအရင်တော့ကတော့တော်တော်ကိုခက်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်အနေနဲ့ဒီ alpha ပေါ့နော် alpha တော့မှကျွန်တော်အခုနမူနာပြထားတဲ့ movie လေးကအခု model နံပါတ်နဲ့ပါအဲ့တော့သူက long range เนาะဒီ USB adapter လို့နာမည်ပေးထားပါတယ်တကယ်လေတာမန် adapter တွေထက်ဆိုင်ရင် long range ပေါ့နော်ဒီ range ကိုတော်တော်ဝေးဝေးအထိဖမ်းယူနိုင်တဲ့စွမ်းရှိပါတယ်ဟုတ်ပြီတကယ်လက်တွေ့ကျွန်တော်တို့သုံးကြည့်တဲ့အခါမှာတော့ဘယ်လိုလာမလဲဆိုတာကိုကျွန်တော်နောက်ထပ် movie လေးတစ်ခုမှ review လေးလုပ်ပေးပါမယ်အခုလောလောဆယ်တော့ဒါလေးကိုကျွန်တော်unboxing ပုံစံလေးပေါ့နော်ပြန်ပြီးတော့အထဲမှာဘာတွေပါလဲဆိုတာဖွင့်ကြည့်ပြီးတော့ဘယ်လိုလုပ်ရလဲဆိုတာကိုနမူနာပြောကြည့်ရုံလောက်ကလေးပဲရည်ရွယ်ပါတယ်ဒါကြောင့်ဒီ movie လေးကိုကျွန်တော်ဒီနေရာမှာပဲရန်နာလိုက်ပါမယ်အားလုံး thank you ပါ